ဟုတ်ငါဖုန်းနဲ့ရံဖြစ်နေရလေနေဘာလာဖြစ်နေရလေလို့အော်လေးလေးကလေဖြစ်เสียရှာလို့ဖုန်းနဲ့ရံမဖြစ်နဲ့သမီးနဲ့ရံဖြစ်ကွာဖုန်းတော့ရိုက်ခွဲလိုက်ရှင်တော့ကွာဒီနေ့ဒီနေ့ Facebook ကြည့်ရလဲအာကုတ္တရီများလိုက်တာဟမ်ကိုပိုင်စွမ်းစားနေတခုမှမလုပ်ကြဘူးတက်လာလိုက် copy တွေကြီးပဲကွာဟာလီဘာဖြစ်ဘာဖြစ်မလို့စိတ်တုံနေတာစိတ်တုံနေတာဘာဖြစ်လို့စိတ်တုံမာဖုန်းနဲ့ရံဖြစ်နေရလေနင်ဘာလာဖြစ်နေရလေလို့အော်လေးလေးကလေဖြစ်เสียရှာလို့ဖုန်းနဲ့ရံမဖြစ်နဲ့သမီးနဲ့ရံဖြစ်အော်ကင်ဆောက်လိုက်တကင်စာပဲရှိတယ်နော်ငါ့အမြရံဖြစ်အောင်မတဲ့တွားလိုက်စမ်းပါဟာနင့်မေမရှိဘူးလားလေးလေးကိုတနာလို့ပါဟုတ်ကဲ့ဆိုရင်ကဲလာတယ်ငါ့အမြတနာလို့ပါတဲ့ဖြစ်ပါဖြစ်နေရလေငါဖုန်းနဲ့ရံဖြစ်နေတယ်လို့ဖုန်းနဲ့ရံမဖြစ်နဲ့လို့သမီးကိုပြောဘာဖြစ်လို့လဲဘာဖြစ်မှာတော့တနေ့တနေ့ Facebook မှာတက်လာလိုက်ရင်လေcopy တွေပဲကိုပိုင်အစွမ်းစားတခုမှမရှိဘူးအဲ့ဒါငါရံဖြစ်နေတာမားနေတယ်ဘာအောင်မားနေဘာအောင်မားတာလဲလို့ဘာအောင်မားတယ်လို့ပြောချင်တာလဲပြောအဲ့ဒီပါကွာပေးဘာအောင်မားတာလဲလို့ copy ကို copy မလို့ပြောငါမားစရာလားအဲ့ copy ကမားနေသမီးဖတ်ပြမယ်နားထောင်ဟမ်